อินเจเนียร์อีลาเลยเทคนิชียนอินเจเนียร์อีบิดๆบิดๆไปถ้าจะน้องกูไม่เก็บบ้างกูไม่เก็บดิบดิสัญญาปุ่นนี่เอามายาวเลยไอ้ดอกบีจะกองก็คอมเพรสเซอร์ป่ะถ้าก็จะน้องดิมาดรันดามาพูดเอาแต่เนาะอะล่ะจะน้องดิมาวันออฟคอมเพรสเซอร์ถ้าก็จะน้องกูไม่เก็บกูได้สินะเลยฮะเลยအဲ့တော့ကျွန်တော်ဒီမှာဒရန်သမားဖို့ဆိုတော့ကွန်ပရက်ဆာလက်ဆောင်ပေးတာအဲနည်းနည်းပြောလိုက်ပါဦးလက်ဆောင်လက်ဆောင်ဆက်တာတော့ကြာလာပြီဒါပေမဲ့ဒီဘက်မတီးပြေသေးတော့ဖို့ဆိုတော့လိုအပ်တယ်ဆိုတာနဲ့လက်ဆောင်ပေးလိုက်တာ Okay ဟုတ်ပါပြီဗျာเนาะဒါကုသမိုးဒီနေ့ရောက်နေရပြီကျွန်တော်ဒီမှာမြန်မာတော့ကချင်းအထယ်တွေရောင်းတော့ဆိုင်ပေါ့လေဒီမှာဆိုင်ပေါ့ပုံနဲ့ဒီမှာတင်တန်းလည်းရှိတယ်အဲ့တော့ဒါဒီကျွန်တော်ဒီမှာပြောရရင်တော့ handmade အဲ့လိုဖြစ်သွားတာပေါ့เนาะနှလုံးနဲ့ဆင်တာနှလုံးနဲ့ဆင်တာလည်းမဆင်ပြတော့နှမျိုးပဲဆင်ထားတာအဲ့တော့ base D ရဲ့ခါကျ3သော compressor အဲတက်ရောက်ပုံလေးနည်းနည်းပြောပါအောင်ဗျာဒါဒါအဲသူကတော့ဟိုဘယ်လို compressor ဆိုတော့အခုခစ်ပေါ် compressor ကြီးတွေမဟုတ်ဘူးเนาะ shake ကဆွဲထားတဲ့ compressor ပေါ့ပါလေးတဲ့နှလုံးထဲ1 top ပြီးတဲ့ဒီအချိုးလေးဒီတော့ဒီတော့ကောင်းတယ်ဆိုတာဘတ်ဂျက်လေးဆင်ထားတာကိုတီးဖို့ဆိုပြီးဆင်ထားတာအဲ့တော့ကျွန်တော်ဒီမှာဒါ base နဲ့ပတ်သက်ရင်ဒါကိုမိုက်ကဲက base guitar လည်းတီးရအာတီးတာမှ international 90အာတီးတဲ့တာတော့အဲ့တော့ဟုတ်ပြီကျွန်တော်ထွန်ထားတဲ့ PC ရှိတယ်အဲ့တော့တားထဲမှာတော့ပြပါလို့ကျွန်တော်တစ်ချက်မိတ်ဆက်ပေးလို့ရတာခိုင်းအဲ့တော့ကျွန်တော်တားထဲမှာတော့ပြရတော့ပါလိမ့်အော်ဟိုရှင်းပါอ่าดาเลยกูไมเคิลရဲ့ compressor preamp ဘောเนาะ preamp ဟို over ride လေးရတယ် over ride လေးရတယ်တော့ဒီလို PC လေးရတာกูไมเคิลလောက်တာအစောပိုင်းတော့လောက်တယ်ဘူးကြီးရတစ်သားဘူးကြီးနဲ့လာတော့ဟိုအောင်လေးပေါ့เนาะနောက်ပိုင်းတစ်စင်းမြင့်လာတဲ့ခါကျတော့အလွိုင်းလေးနဲ့ပေါ့เนาะအလွိုင်းဒါအောင်မှကျွန်တော်ကဒီမှာတိတ်လေးတွေခွာလိုက်တဲ့ခါကျအဲမြင်သွားဟုတ်ဒါလေးရလဲဒါกูไมเคิลကျွန်တော်ပြီးတော့လက်ဆောင်အဲဟုတ်ပြီနော်ဒီဥစားလေးကကျွန်တော်ဒီမှာကိုပို့ဆောင်ပေးတတ်တာဒါမျိုးလဲကျွန်တော်ဒီကွန်ပရက်ဆာမျိုးလဲပေးတာတစ်လုံးရှိသေးရယ်နော်အဲလောက်တာနှလုံးမလောက်တာပါဟုတ်ကျေးဇူးတင်ပါတယ်ကြာတခုခုပြောလိုက်ပါအောင်တို့ကူးစားရကြာကျေးဇူးတင်ပါတယ်မဟုတ်လေတခုခုချက်ပြောလိုက်ဘောစားဘောမိတ်ဆွေပေါင်းသစ်တွေကျွန်တော်လုပ်ပေးတာပါနောက်ပိုင်းတော့ကိုအလုပ်တစ်ပတ်နဲ့ပို့လို့အားကြီးတော့ဆင်ပြတော့ပါဒါလေးပီတီပေါ့နော်ဟုတ်ပါ Okay အားလုံးကျေးဇူးတင်ပါတယ်ကြာတတ်တာ